မန္တလေးတိုင်းမရပူရမြို့နယ်တောင်တမန်အင်းဆက်မှာရှိတဲ့မဲဆဲပင်တန်းအနီးမှာကားပါကင်နေရာနဲ့ဈေးဆိုင်ခင်နေရာတွေတိစောက်ဖို့စီစဉ်ဆောင်ရွက်နေရလို့မန္တလေးတိုင်းဒေသကြီးအစိုးရအဖွဲ့တည်ရန်စာတမ်းနဲ့တမဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဦးမြတ်တည့်ရဲ့ပြောကြားချက်အရသိရပါရယ် မဲဆဲပင်တန်းအနီးမှာပြုလုပ်သွားမဲ့ကားပါကင်နေရာနဲ့ဈေးဆိုင်ခင်တွေရဲ့ပုံစံတစိုင်းကိုရှင်းအောင်သူတည်တနာနဲ့မြို့သားပြရိုက်ဦးစေးဌာနနဲ့ပြည်သူ့ကပညာရှင်တွေပူးပေါင်းရေးဆွဲထားပြီးဖြစ်ကာကုန်ကြမ်းမဲ့ခံမှန်းကုန်ကြငွေတွေကိုလည်းတွက်ချက်ထားပြီးဖြစ်တဲ့အတွက်လုပ်ငန်းအကောင့်ထဲပေါ်ဆောင်ရွက်ဖို့တိုင်းဒေသကြီးအစိုးရအဖွဲ့ကိုဆက်လက်တင်ပြဆောင်ရွက်သွားမယ်လို့ဦးမြ
ပြီးသွားတဲ့နောက်ချက်ဖြစ်စေတဲ့ဒီတရားပေါ်မှာဆိုင်နေအတည့်အကျလုံအဲ့ဒါတွေကျွန်တော်ဖေရှားချက်ဖေရှားအခုနောက်တစ်ဆင့်ကကျွန်တော်နောက်ဦးသားမဲ့ဥပဒေရောမဲဆယ်ပင်သားမဲ့မှာပေါ့နော်ဟိုကပါကင်လို့ဆိုင်ခန်းနေအစားတောက်ခန်းနေအဲ့ဒါကျွန်တော်ပုံစံနေဆွဲထားပြီးပါကျွန်တော်ပြည်သူ့ဌာနနဲ့ရှင်းအောင်သူနဲ့ပုံစံဆွဲထားပြီးပါပုံစံစိတ်နဲ့အကြံဉာဏ်ခံတွေ့ချက်ထားပြီးအဲ့ဒါဒါတော့တိုင်းဒေသကြီးဆိုတော့ကျွန်တော်သင်ပြမယ်မိသည်ဌာနရဲ့ကိုယ်ရေးနဲ့ပုံချပြီးဒီအလုပ်ကိုဆက်လက်ဆောင်ရွက်ရမယ်ပေါ့အဲ့တော့တဖြည်းဖြည်းတော့သွားလာတဲ့ဒီစသည်နားနေနိုင်အောင်လက်ပတ်နိုင်အောင်ဝေချနိုင်အောင်ပြည်ရင်းပြပကျွန်တော်မှတော့တိုးတိုးဆိုတာပြည်ရင်းပြပမလဲပေါ့ဒီအတွက်ကိုကျွန်တော်ကရည်မှန်းထားပြီးတစင်ချင်းလုပ်ပေါ့တောင်တမန်အင်းမာရှိရဲ့ဥပိန်တရာကိုလာရောက်လှည့်ပတ်တဲ့ပြင်းပြပခရီးသွားတွေအဆင်ပြေချုံးမွေ့စွာသွားလာနိုင်စေရည်အတွက်မန္တလေးမြို့တော်စီမံတရားရေးကော်မတီတန်ရှင်ရေးဌာနနဲ့တာဝန်ရှိသူတွေကမတ်လ26ရက်နေ့ကတရာပေါ်မှာဖွင့်လှစ်ထားတဲ့ဈေးဆိုင်ခန်းတွေကိုဖယ်ရှားရှင်းလင်းနေတာဖြစ်ပါတယ်။ဒါအပြင်အရင်ဖွဲ့စည်းထားတဲ့ဥပိန်တရာကြီးကြပ်မှုကော်မတီနဲ့တောင်တမန်အင်းလေးလာစောင့်ကြည့်ရေးကော်မတီနှစ်ရက်ကိုမတ်လ19ရက်နေ့ကတောင်တမန်အင်းနဲ့ဥပိန်တရာဝင်းကျင်တန်ရှင်တရားရေးရေရှည်တည်ထောင်ရေးကော်မတီအဖြစ်တခုတည်းပေါင်းစည်းဖွဲ့စည်းခဲ့ပြီးအဆိုပါကော်မတီကနေဥပိန်တရာနဲ့တောင်တမန်အင်းတန်ရှင်တရားလှပစေဖို့အတွက်သက်ဆိုင်ရာဌာနတွေနဲ့ပူးပေါင်းဆောင်ရွက်လျက်ရှိရလို့သိရပါတယ်။လက်ရှိမှာတော့တောင်တမန်အင်းအတွင် ARE မြေကြီးဝင်ရောက်နေပြီးရေပြန့်လေကြဆင်းသွားပါကဥပိန်တရာကြန့်ခိုင်စေဖို့အတွက်ပြုပြင်ထိန်းသိမ်းမှုလုပ်ငန်းတွေကိုဆောင်ရွက်သွားမယ်လို့ဝင်းကြီးဦးမျိုးသက်ကပြောပါရယ်။